မင်္ဂလာပါရှင်2024ခုနှစ်ဇူလိုင်လ29ရက်နေ့တွင်မူလဝသနှင့်ဇလဗေဒသတင်းများကိုနေပြည်တော်မူလဝသနှင့်ဇလဗေဒညွှန်ကြားမှုအစည်းအဝေးမှထုတ်ပြန်ကြေညာပါမယ်ရှင်လွန်ခဲ့တဲ့24နိုင်တွင်ကမြို့လိုင်းရွာသွန်းခဲ့တဲ့မသားဝေယာမွေးကြေးများမှာရှမ်းရွာသိမ်းမြို့မှာ 17.36 လက်မကမာမောင်းမြို့မှာ 9.39 လက်မဖန်အမြို့မှာ 8.11 လက်မမန်အောင်မြို့မှာ 9.639 လက်မကျောက်ဖြူမြို့မှာ 6.34 လက်မရွှေချင်းမြို့မှာ 9.81 လက်မကွာမြို့နယ်ဝါခင်မမြို့တို့မှာ 9.51 လက်မစီအမ်မြို့မှာ 9.48 လက်မမရာမြို့မှာ 9.24 လက်မဘီလင်းမြို့မှာ 9.23 လက်မနဲ့တထုံမြို့မှာ 9.11 လက်မတို့တိုင်းတာရရှိခဲ့ပါတယ်ဒီကနေ့နေ့လည်းတနိုင်ခွဲချင်းမွလဝသားကျို့တို့မှာဖန်ရရှိတဲ့ပုံအရာမင်္ဂလာပင်လယ်အော်တာမိုင်မှာတိန်တင်တင်ဖြစ်ထွန်းနေပြီကပလီပင်လယ်ပြင်နဲ့ကြံမင်္ဂလာပင်လယ်အော်တို့မှာတိန်တင်တင်မှာဒိန်တို့ထနေပါတယ်မြန်မာနိုင်ငံပေါ်မှာကတော့ရခိုင်ပြည်နယ်အေရရီတိုင်းဒေသကြီးရှမ်းကုန်းတိုင်းဒေသကြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာမိုးဒေသများဖြစ်ထွန်းလျက်ရှိပြီးကြံတိုင်းဒေသကြီးနဲ့ပြည်နယ်များမှာတိန်တင်တင်ဖြစ်ထွန်းနေပါတယ်ဒီကနေ့မြန်မာစံတော်ချိန်7:30နာရီချိန်တော်ချက်များအရာတရုတ်နိုင်ငံတောင်ပိုင်းကြံချင်းပြည်နယ်ဘော်တို့ရောက်ရှိခဲ့တဲ့အပူပိုင်းမုန်တိုင်းခင်းမီဟောင်းအနောက်နောက်မြတ်ဘက်သို့ရွှေ့လျခဲ့ပြီးဝူဟန်ပြည်နယ်ဘော်သို့ရရှိခဲ့ပါတယ်။အဆိုပါအပူပိုင်းမုန်တိုင်းခေမီဟာအနောက်နောက်မြတ်ဘက်သို့ဆက်လက်ရွှေ့လျနိုင်ပြီးကုန်းတွန်းမုန်တိုင်းငယ်ဖြစ်တဖြည်းဖြည်းအာရုံသွားမယ်လို့ခန့်မှန်းရပါတယ်။ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြလေပြာတူမြင်းများပုံစံအရမြမကန်ယူနယ်တခြားတို့မှာမုတ်တုံလေးအကောင်ရမှာအလွန်ကောင်းနေပါတယ်။အခုဆက်လက်ပြီးဘင်္ဂလားပင်လယ်အခြေအနေများကိုတင်ပြပါမယ်ရှင်။ဘင်္ဂလားပင်လယ်အခြေအနေကတော့ကပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်အော်တို့မှာမုတ်တုံလင်းအကောင်ရမှာအလွန်ကောင်းနေပါတယ်။မြမပင်လယ်ပြင်မှာမြမကန်ယူနယ်တခြားနယ်ကန်လွန်ပင်လယ်ပြင်တို့မှာရံဖန်ရံခါမုတ်တက်လေးပင်မှဆက်ရောက်ပြီးလိုင်းကြည့်ပါမယ်။မုတ်တက်လေးပင်ကြစဉ်ရေပြင်းမြေပြင်လေးဟာတနအီကုန်မိုင်40အထိတက်ခတ်နိုင်ပါတယ်။လိုင်းမြမမြမကန်ယူနယ်တခြားနယ်ကန်လွန်ပင်လယ်ပြင်တို့မှာ6ဘေမှ12ဘေခန့်ရှိနိုင်ပါတယ်။နက်ပြန်မနက်ဒီခမ်းမန်းချက်များအနေနဲ့ကတော့စကိုင်းတိုင်းဒေသကြီးအပိုင်းနဲ့မန္တလေးတိုင်းဒေသကြီးတို့မှာနေရာကွက်ကြောင်းမကွေးတိုင်းဒေသကြီးမှာနေရာကျကျိန်ရှမ်းပြည်နယ်မြောက်ပိုင်းအရှေ့ပိုင်းနဲ့ကယားပြည်နယ်တို့မှာနေရာစစ်စိမ့်နဲ့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးရဲ့ထပ်ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်ရှမ်းပြည်နယ်တောင်ပိုင်းနေပြည်တော်ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရရီတိုင်းဒေသကြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာနဲ့ပြောင်းမှုတစ်ချုံရွာပြီးရခိုင်ပြည်နယ်ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရရီတိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာဒေသအလိုက်နဲ့တနင်္သာရီတိုင်းဒေသကြီးမှာနေရာကွက်၍မိုးကြီးနိုင်ပါတယ်။အခုဆက်လက်ပြီးမနက်ဖြန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များ၏မြို့ကြီးများလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလဗေဒခန့်မှန်းချက်များကိုတင်ပြပါမယ်ရှင်။
ငွေမြေဟာငတိုင်းကြောင့်မြို့မှာရင်းမြွေရဲ့စိုးရင်ရင်မဲ့30ရှိတဲ့တမတုံညာ6ပေတထောင်120စင်တီမီတာထက်သို့3ပေကန်80စင်တီမီတာကျော်လွန်ရရှိနေပါတယ်အဆိုပါမြေဟာနောက်တည့်ရက်အတွင်းပေဝက်ကမြင့်တက်လာနိုင်ပြီးရင်းမြွေရဲ့စိုးရင်ရင်မဲ့80လက်တိရှိနိုင်ပါတယ်ဒီကနေ့မြန်မာစံတော်ချိန်စနစ်30နာရီချိန်တိုင်းထွက်ကြရငွေမြေဟာတာပေါင်းမြို့မှာရင်းမြွေရဲ့စိုးရင်ရင်မဲ့20တမ30လေးပေ600နစင်တီမီတာထက
တ်ချက်ဆက်လက်တည်ရှိနိုင်ပါတယ်။တုံးမြင့်စိုးရင်ရမနာရီတည်ရှိနေမှုအခြေအနေဒီကနေ့မြန်မာစံတော်ချိန်7:30နာရီချိန်တိုင်းတော့ကျေးရောင်တုံမြင့်ဟာမဟုတ်ဝင်းမြို့မှာရင်းမြွေရဲ့စိုးရင်ရင်မှန်23.6နှစ်ပင်920စင်တီမီတာထက်သို့တပေကန်25စင်တီမီတာကျော်လွန်ရရှိနေပါတယ်။အဆိုပါမြင့်ဟာနောက်တစ်ရက်အတွင်းဒီရင်မြင့်တဲ့ချိန်မှာစိုးရင်ရင်မှန်ထက်တပေကန်မြင့်တက်လာနိုင်ပါတယ်။ပြီးလင်းမြင့်စိုးရင်ရင်မှန်နိုင်တည်ရှိနေမှုအခြေအနေဒီကနေ့မြန်မာစံတော်ချိန်7:30နာရီချိန်တိုင်းတော့ကျေးရောင်ပြီးလင်းမြင့်ဟာပြီးလင်းမြို့မှာရင်းမြွေရဲ့စိုးရင်ရင်မှန်33.53ပင်2022စင်တီမီတာထက်သို့တပေကွက်ကန်44စင်တီမီတာကျော်လွန်ရရှိနေပါတယ်။အဆိုပါမြင့်ရာနောက်တစ်ရက်အတွင်းပေဝက်ကန်မြင့်တက်လာနိုင်ပြီးရင်းမြွေရဲ့စိုးရင်ရင်မှတ်ထက်ဆက်လက်တည်ရှိနိုင်ပါတယ်။အကြံပြုချက်သို့ဖြစ်ပါ၍ဟင်္သာရမြို့နယ်၊ဇလွန်မြို့နယ်၊ရွှေကျင်မြို့နယ်၊ပဲခူးမြို့နယ်၊ဖအံမြို့နယ်၊မြဝတီမြို့နယ်၊တာပေါင်းမြို့နယ်၊မအူပင်မြို့နယ်၊ပြည်လင်းမြို့နယ်၊စိတ်သာမြို့၊မတောင်မြို့နယ်၊ငတိုင်းချောင်းမြို့အတွင်းရှိမြကန်အနီးနယ်မြန်မာပိုင်းနေထိုင်သူများအနေဖြင့်အထူးသတိပြုနေထိုင်ကြပါရန်အကြံပြုအပ်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မိုးလင်းတဲ့နေ့ချင်းထုတ်ပြန်တဲ့မိုးလေဝသနဲ့ဇလဗေဒသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြကျန်းမာချမ်းသာကြပါစေရှင်။